မင်္ဂလာပါဒီနေ့မျှဝေပေးခြင်းတဲ့ဗီဒီယိုလေးအကြောင်းကတော့ yoga strap ကိုအသုံးပြုပြီးတော့ shoulder exercise လုပ်မှာဖြစ်ပါတယ်ဒီ shoulder exercise တွေကဘာအတွက်အသုံးဝင်လဲဆိုလို့ရှိရင်ဒီပခုံးမှာရှိတဲ့ကြွက်သားပခုံးနဲ့ဒီလက်မောင်းကိုဆက်ထားတဲ့ joint တွေမှာရှိတဲ့ကြွက်သားပြီးလို့ရှိရင်လက်ကြောကလက်ပြင်မှာရှိတဲ့ကြွက်သားတွေကိုပြေရောစေမှာဖြစ်ပါတယ်မိမိတို့နေ့စဉ်လုပ်ငန်းခွင်မှာအလုပ်ဝင်တဲ့အခါကြလို့ရှိရင်လည်းဒီလက်မောင်းတွေပခုံးတွေကိုအသုံးပြုရတဲ့ဥပမာကွန်ပျူတာကိုင်ရတာမျိုးအဲ့လိုအလုပ်ခွင်မျိုးမှာဆိုလို့ရှိရင်လည်းဒီကြွက်သားအသုံးပြုရတာများတဲ့ဒီပခုံးတွေကဒီလက်မောင်းတွေကကြွက်သားတွေကိုပြေရောစေမှာဖြစ်ပါတယ်ပထမဆုံးလက်နှစ်ဖက်ကိုအရှိကိုဆန့်ထုတ်ပါမယ်ဘယ်ဘက်လက်မောင်းကိုဆွဲယူလိုက်ပါမယ်တထောင်စက်နာကနေပြီးတော့ညာဘက်လက်အကုံနဲ့ဘယ်ဘက်လက်မောင်းနဲ့လက်ပြင်မှာရှိတဲ့ကြွက်သားတွေကိုဆွဲဆန့်ပါမယ်နောက်တစ်ဖက်ကိုပြောင်းပါမယ်နောက်ဖက်ကိုဘေးကိုဆန်တန်းလိုက်ပါမယ်လက်ဖြားတွေကိုခါပြီးတော့လက်မောင်းလက်ဖြားလက်တစ်ချောင်းလုံးမှာရှိတဲ့ကြွက်သားတွေကိုအလုံးလုပ်ပေးပါမယ်လှည့်ပါမယ်ဘယ်ညာတော့လှည့်စီလှည့်ပါမယ်လက်တွေကိုအပေါ်ကိုဆွဲတင်ခါကိုမတ်ထားပါမယ်ဘယ်ဘက်လက်ကိုတရောင်စက်ကနေ90 degree 90 degree ကွဲချလိုက်ပါမယ်ညာဘက်လက်ကတရောင်စက်ကိုဆွဲယူပြီးတော့တက်နိုင်သမျှညာဘက်ကိုဆွဲပေးပါဒါကလက်မောင်းနဲ့ဘေးခါကြောတွေမှာရှိတဲ့ကြွက်သားတွေကိုဆန့်ထုတ်ခြင်းဖြစ်ပါတယ်နောက်တစ်ဖက်ပြောင်းပါမယ်ညာဘက်တရောင်ကိုဘယ်ဘက်လက်နဲ့ဆွဲယူပါမယ်ဘယ်ဘက်ကိုဆွဲဆန့်ပါမယ်ပြီးတဲ့အခါပခုံးနဲ့လယ်ဘင်းတစ်လျှောက်မှာရှိတဲ့ကြွက်သားတွေကိုဖြေလျှော့ပါမယ်ပထမဆုံးလက်နှစ်ချောင်းကိုဘေးမှာချမယ်ကြမ်းပြင်ပေါ်မှာထောက်ထားလိုက်မယ်ခေါင်းကိုဘယ်ဘက်ကိုအနှဲငယ်ရိမ့်ပါမယ်ဘယ်ဘက်လက်ကနေဆွဲပြီးအပူယူပါမယ်ညာဘက်လက်ကတက်နိုင်သမျှဘေးကိုဆန့်ထုတ်လိုက်ပါမယ်ညာဘက်လယ်ဘင်းနဲ့ပခုံးတစ်လျှောက်မှာရှိတဲ့ကြွက်သားနဲ့အကြောတွေကိုပြေရောစေပါတယ်ဘယ်ဘက်ကိုလုပ်ပါမယ်တစ်ခါမှာ yoga strap လို့ခေါ်တဲ့ yoga ကြိုးကိုအသုံးပြုပြီးတော့ shoulder opening လို့ခေါ်ပါတယ်ဒီပခုံးမှာရှိတဲ့ကြွက်သားတွေကိုဆန့်ထုတ်ခြင်းဖြစ်ပါတယ်မိမိတို့အိမ်မှာအလွယ်တကူရှိတဲ့ကြိုးကိုအသုံးပြုလို့ရပါတယ်ညီတိကြိုးမှုဆိုခိုင်ခန့်တဲ့ကြိုးညီတိကြိုးမှုဆိုအသုံးပြုလို့ရပါတယ်ပထမဆုံးကြိုးကိုကိုယ့်ရဲ့ပခုံးအနေထားအတိုင်းဒီလိုလေးပခုံးအကျယ်အတိုင်းဒီလိုလေးထားပါမယ်အပေါ်ကိုမြောက်မယ်အနောက်ကိုဖြည်းဖြည်းချင်းလှန်မယ်ပြန်ချမယ်မြောက်မယ်အနောက်ကိုဖြည်းဖြည်းချင်းလှန်မယ်ပြန်ချမယ်ပေါ်မြောက်မယ်ပြန်ချမယ်ခုတခါကျိုးရဲ့အကျယ်ကိုအနည်းငယ်ဆွဲချဲ့လိုက်ပါမယ်ပခုံးထက်ပိုကျတဲ့အနေအထားမျိုးလောက်ထိဆွဲချဲ့မယ်
အပေါ်ကိုမြောက်မယ်အနောက်ကိုလှန်မယ်တရောင်စစ်တွေကိုကွေးချမယ်ဖြည်းဖြည်းချင်းအောက်ကိုဆွဲချသွားမယ်အပေါ်ကိုပြန်တင်မယ်ရှေ့ကိုပြန်ချမယ်အဲ့လိုမျိုး၃ခေါက်လုပ်ပါမယ်အပေါ်ကိုတင်မယ်အနောက်ကိုလှန်မယ်တရောင်စစ်တွေကိုကွေးပြီးအောက်ကိုဖြည်းဖြည်းချင်းဆွဲချမယ်ပေါ်ကိုပြန်တင်မယ်ရှေ့ကိုပြန်လာမယ်အတိုက်ရှူကိုလည်းတတိထားပေးပါရှူသွင်းမယ်ပေါ်ကိုညှစ်မယ်အနောက်ကိုလှန်မယ်ရှူထုတ်မယ်ဖြည်းဖြည်းချင်းကွေးချမယ်ပြန်ရှူသွင်းမယ်အရှိကိုပြန်လာမယ်ခုတခါဒီကျိုးကိုပဲအသုံးပြုပြီးတော့ shoulder ဒီနောက်ဘက်မှာရှိတဲ့ shoulder blade လို့ခေါ်တဲ့လက်ပြင်ကြောတွေကိုဖွင့်ပါမယ်ပေါ်ကိုမြောက်မယ်ခုနအနေထားအကျယ်ဝန်းတိုင်းပဲကျိုးကိုကန်ထားပြီးအပေါ်ကိုမြောက်မယ်ပြီးရင်ညာဘက်ကလက်ကိုအောက်ကိုဖြည်းဖြည်းချင်းဆွဲချပြီးဘယ်ဘက်ကအလိုက်တင်လေးလိုက်ပေးပါအနောက်ဘက်မှာလုပ်ပါမယ်အပေါ်ကိုပြန်လာမယ်တက်ရှုမယ်ဘယ်ဘက်ကိုသွားမယ်ပေါ်ကိုပြန်လာမယ်ညာဘက်ကိုပြန်သွားမယ်ဘယ်ဘက်ကိုပြန်သွားမယ်ညာဘက်ကိုပြန်သွားမယ်အပေါ်ကိုပြန်လာမယ်ဘယ်ဘက်ကိုပြန်သွားမယ်အပေါ်ကိုပြန်လာမယ်ခုတခါအနောက်ဘက်က shoulder blade တွေကိုဖွင့်ပါမယ်နောက်ဘက်လက်ပြင်ကရှိတဲ့ကြွက်သားတွေကိုပြည်ရောက်အောင်ဒီဘယ်ညာလက်နှစ်ချောင်းကိုအသုံးပြုပြီးတော့လုပ်ပါမယ်မိမိရဲ့ဘယ်ဘက်လက်ကိုအနောက်ဘက်ကိုဆက်ပြီးတော့ပြားလိုက်ထားပါမယ်ဘယ်ဘက်လက်ကိုမိမိဂျိုင်းအောက်ကနေပြီးတော့လှည့်ပြီးတော့အနောက်ဘက်မှာဒီလိုအပြားလိုက်ထားမယ်ညာဘက်လက်ကအပေါ်ကိုယူမယ်ဘယ်ဘက်လက်နဲ့ထိနိုင်ရများထိပေးပါဒီလိုအနေထားတိုင်းခဏနေပါမယ်လက်တွေပြန်ဖြီးထုတ်ပြီးတော့ဘေးဘက်မှာဆန့်ထုတ်ပြီးခါပေးပါခုကညာဘက်လက်ကအောက်ဘက်ကနေသွားပါမယ်ဘယ်ဘက်လက်ကခေါင်းအပေါ်ကနေပြီးတော့ညာဘက်လက်ကိုပွေးပြီးတော့ထိပါမယ်လက်ချင်းချိတ်နိုင်ရင်ချိတ်ပါမိမိတက်နိုင်တဲ့လောက်လုပ်လို့ရပါတယ်ဒီလိုအနေထားတိုင်းခဏနေပါမယ်လက်တွေဒီဘက်ကိုဆန့်ထုတ်ပြီးတော့ခါပေးပါ
လုပ်ပြမယ်ပုံစံကလုံနိုင်တဲ့သူတွေလိုက်လုံလို့ရပါတယ်မလုံနိုင်ရင်လည်းမိမိတို့လုံနိုင်တဲ့အနေအထားလောက်ထိလုပ်လို့ရပါတယ်အခုလုပ်ပြမယ်ပုံစံကလက်ဖဝါးနှစ်ဖက်ကိုဒီလိုရင်ဘတ်ရှေ့မှာပူးကတ်ထားသလိုမျိုးဒီလိုအနေအထားမျိုးကိုနောက်ကျောဘက်မှာလုပ်မှာဖြစ်ပါတယ်လက်တွေကိုဘေးဘက်ကိုဆန့်ထုတ်ပေးပါဖြည်းဖြည်းချင်းပူးကတ်သွားပေးပါမိမိတို့တက်နိုင်တဲ့လောက်လုပ်လို့ရပါတယ်ဥပမာမိမိတို့ကဒီလောက်အနေထားမရတယ်ဆိုရင်လည်းဒီလောက်အနေထားထိလုပ်လို့ရပါတယ်တဖြည်းဖြည်းချင်းနဲ့မှအဆင့်တိုးပြီးတဖြည်းဖြည်းချင်းတိုးပြီးတော့လုပ်သွားလို့ရပါတယ်ဒီတိုင်းခဏနေပါမယ်ဖြစ်ရောက်ပြီးတော့ခုနလိုပဲလက်နှစ်ဖက်ကိုဘေးဘက်ကိုဆန့်တက်ပြီးခါထုတ်ပေးပါခုလောက်ဆိုရင်လက်မောင်းနောက်ကျောနဲ့ပခုံးနဲ့လက်မောင်းကိုဆက်တွဲထားတဲ့ joint မှာရှိတဲ့ကြွက်သားတွေတော်တော်ကြည်ရောက်သွားပြီဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်